ဒီနေ့ဟာနိုဝင်ဘာလ17ရက်ပါမိတ်ဆွေတို့တည်တဲ့11/11ပေါ့ကျွန်တော်တို့အားလုံးရဲ့ဖုန်းမျက်နှာပြင်တွေပေါ်မှာ Mega Sale Discount 50% ဆိုတဲ့စာသားတွေနဲ့ပြည်နေတဲ့ကမ္ဘာအကြီးဆုံး Shopping Festival နေ့ဒါပေမဲ့မိတ်ဆွေတို့ကြီးတင်တို့မြင်နေရတဲ့ဒီမျက်နှာဖုံးနောက်ွယ်မှာပိုပြီးတော့လှပတဲ့စိတ်ခွန်အားဖြစ်စေတဲ့လှုပ်ဝက်ချက်တစ်ခုဝတ်ထားတာကိုသိပါသလားကျွန်တော်တို့အများစုကဒီနေ့ကိုပတ်စံ300မဲ့နေ့လိုပဲတည်ထားကြပေမဲ့11/11ရဲ့မူရင်းအတိတ်ပဲဟာကျွန်တော်တို့တည်ထားတာနဲ့လုံးဝကိုဆန့်ကျင်ဘက်ပါပဲဒီဇလန်ဟာလွန်ခဲ့တဲ့နှစ်ပေါင်း30နီးပါးကတရုတ်နိုင်ငံနန်ကျင်းတက္ကသိုလ်ကကျောင်းသား4ယောက်နဲ့စခဲ့တာပါချစ်သူကြီးစားတွေဖျော်နေတဲ့ Valentine's Day ကိုတန်ပြန်တဲ့အနေနဲ့သူတို့4ယောက်ဟာကိုစီတယောက်တည်းဖြစ်တဲ့သူတို့ရဲ့ဘဝကိုဂုဏ်ယူစွာဆင်နွှဲဖို့နေ့တစ်နေ့ကိုတတ်မှတ်ဖို့ဆုံးဖြတ်ခဲ့ကြတယ်သူတို့ရွေးချယ်လိုက်တာကတော့နိုဝင်ဘာလ17ရက်11/11ပါပဲဘာလို့လဲဆိုတော့တစ်လေးလုံးဟာဘသူ့ကိုမှမမိခိုပဲကိုယ့်ဘာသာရပ်ပြည်နိုင်တဲ့တကူရေဘဝရဲ့ခွန်အားကိုအကောင်းဆုံးကိုးစားပြုလို့ပါပဲအဲ့ဒီမှာ Single Day လူပြိုပြိုနေ့ဆိုတာစခဲ့တာပေါ့ရည်ရွယ်ချက်ကဈေးဝယ်ဖို့မဟုတ်ဘူးနော်ငါဟာတန်မိုးရှိတဲ့တယောက်တည်းရပ်ပြည်နိုင်သူပါလို့ကိုအတီးမှတ်ပြုပြီးပျော်ပွဲရှင်ပွဲလုပ်ဖို့ပါဒီစိတ်ခံစားမှုဟာတရုတ်တနိုင်ငံလုံးပြန့်နှံ့သွားတဲ့အခါ2009ခုနှစ်မှာစီးပွားရေးလောကကဒီစိတ်ခံစားမှုကိုအခွင့်အရေးအဖြစ်မြင်ခဲ့တယ်ကိုပေးတဲ့လက်ဆောင်ဆိုတဲ့ခံစားချက်ကို leverage လုပ်ပြီးဈေးဝယ်ပွဲကအဖြစ်အောင်မြင်စွာပြောင်းလဲပစ်ခဲ့တယ်ဒီလိုနဲ့နှစ်အနည်းငယ်အတွင်းမှာပဲ11/11ဟာ Black Friday နဲ့ Cyber Monday တို့ထက်တောင်အယောင်ရဆုံးနေအဖြစ်ကမ္ဘာစန့်ကျင်တင်သွားခဲ့တယ်မူရင်းအတိတ်ဘက်ကနေဝေးကွာလီ Global Shopping Festival ဖြစ်သွားတာပေါ့ဒါဆိုအနှစ်ချုပ်ကပါလေကျွန်တော်တို့အလုံးဒီနေ့ကို Shopping Festival အဖြစ်မှတ်ယူနေပေမဲ့ဒီနေ့ရဲ့အစစ်အမှန်စွမ်းအားကကိုယ့်ရဲ့တစ်ဆိုတဲ့တန်ဖိုးကိုအတိအမှတ်ပြုခြင်းပဲဖြစ်တယ်ဒီတော့ဒီ11/11မှာမိတ်ဆွေတို့ကိုကျွန်တော်တိုက်တွန်းခင်ပါတယ်ကိုယ့်ရဲ့ပန်းစားရင်ကိုမကြည့်ခင်ကိုယ့်ရဲ့တိုးတက်မှုစရင်ကိုတစ်ချက်ပြန်ကြည့်ပါကိုယ့်ရဲ့စိတ်ကိုယ့်ရဲ့ကျွမ်းကျင်မှုကိုယ့်ရဲ့ကျမ်းမာရေးတဲ့ဘလောက်ရင်းနှီးမြှုပ်နှံခဲ့လဲဈေးဝယ်သည်ဖြစ်စေမဝယ်သည်ဖြစ်စေဒီနေ့မှာကိုယ့်ရဲ့အနာဂတ်အတွက်တကယ်တမ်းအကျိုးရှိမဲ့အသိပညာဒါမှမဟုတ် self care တခုကိုအချိန်ပေးလိုက်ပါ Remember your value is greater than any sale price ကိုယ့်ရဲ့ hero ဟာကိုယ်တိုင်မဲ့ဆိုတဲ့စိတ်ဓာတ်နဲ့ဒီ11/11ကိုအကောင်းဆုံးဖြတ်သန်းလိုက်ပါတီရှူပေးတဲ့မိတ်ဆွေအားလုံးကိုစိတ်နှဖျားကျမ်းမာချမ်းသာကြပါစေလို့ A-Tips Burma Channel မှာစုမုံကောင်းတောင်းပေးလိုက်ပါတယ်